အားလုံးပဲမင်္ဂလာပါ။ပိုးပေါ YouTube Channel ကနေပြီးပြောဆိုပါရစေ။ကျွန်တော်ဒီနေ့ဖတ်ကြားပေးသွားမှာကတော့ဆရာများတန်းတင့်ရေးတဲ့ဒုက္ခမျိုးရောဆိုတဲ့စာအုပ်ပဲဖြစ်ပါတယ်။အပိုင်းလေးကိုဖတ်ကြားတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီစီပြေးရေးနားဆင်အားပေးကြပါဦးခင်ဗျာ။အခန်း6ဘာရပစာခေါ်ဒေဂျီတဝိုက်တွင်နောက်တနေ့ပုံဆုံးပြီနော်ယနေ့ဆောင်တွင်အာစပီပါသည်အောင်မြင်သောအပြုံဖြင့်ပြန်ရောက်လာ၏။အရာတကြားမှလို့အလုတ်ကလေးပါလေးရခဲ့ပါစေတော့။ဟဲ့ကလေးတွေကြည်စမ်းနင်တို့ဖေမျက်နှာပြုံးနေလို့ပဲ။ဒိုရွာကကုလီလုတ်တဲ့ကောင်ကလေးကိုတွေ့ခဲ့ပြီဖြစ်နေ။ဒါမှမဟုတ်အလုတ်တို့ဘာလို့များရခဲ့ပြီလားမသိဘူး။ဒိုဒူတွေမငတ်တော့ဘူးပေါ့။အာလောကကသူယောက်ျားကိုကြည်၍ကလေးတွေကိုလှမ်းပြော၏။အာစစ်ပါသည်သူတို့ရွာကဒူလီကောင်လေးကိုလည်းမတွေ့ခဲ့ပါအလုပ်လည်းမရခဲ့ပါဒူလက်ထဲတွင်တရင်စာဆက်ကူဖြင့်ကတော့ဘရော့ပုံလှုပ်ထားသည်ဇန်လောနှစ်ထုပ်ပါလာချင်းကြောင့်ပြုံးလာခြင်းဖြစ်ပါ၏သူတို့စည်ရသားများသည်စားစရာမရှိလျင်နောက်ဆုံးအနေနဲ့ဆန်စိကိုတဲပူပူတွင်အိုးကင်းတိုက်ထားသည်ဆန်စိလော်ကိုစားကြရ၏ဆန်စိလော်မှာမာနုံးသဖြင့်အကြာကြီးစိတ်ထားရသည်သူတို့တရိုက်သည်စံစိလောကိုတိတ်ဆိတ်စွာဝါနေကြ၏။သားငယ်ဆုံးကသူတို့ဝေစုကုံသားသည်တွင်သူဝါနေသည်ကိုလမ်းကြည့်နေသဖြင့်အာစီပါကညော့ယောင်လူလေးဒါလေးဝါလိုက်ကိုလမ်းပေ၏။အာလောကသည်သူ့ယောက်ျား၏ဖြစ်ပုံကိုကြည့်၍ခြင်းထဲတွင်ဆုတ်သွား၏။အာစီပါမှာကလကတားသို့ရောက်နေသည့်နောက်တွင်တပြေးပြေးနှင့်ပိတ်ချုံလာခဲ့လေ၏။အယိုးကြီးတွင်ငေါ်ထွက်နေ၏။မောစိအောင်မမိတို့ကခြိုက်ဝင်လျင်မင်းနဲ့တောက်ပြောင်နေသည့်သဘင်တို့ကဖြူရောင်တန်းစားပြုတ်လေပြီသူတို့ရသည့်လမ်းဘေးပတ်ဖောင်တွင်ကျောဆန့်လိုက်ရသည်အာစီပါကိုကြည့်ရင်ငှားယောက်ျားလည်းတတော်ကိုကြသွားရှာတယ်အာလောကတွင်နေသူယုတ်ကိုကြည့်ပြီးပထမအဆုံးချိန်တွေ့ခြင်းကဂျိုပုံကိုပြန်အမှတ်ရလာ၏သူတို့တဲကလေးရှိကမင်္ဂလာဆောင်မင်းနဲ့လှုပ်ထားသည့်မြင်းနဲ့ချက်ကလေးအောက်တွင်မမမမရက်ရင်သူကိုသူ့ဆွေမျိုးများနဲ့ပေါင်းသင်းများကသူတို့ရွာမှာဘောဖြင့်တင်ဆောင်လာခဲ့ခြင်းဖြစ်၏ပုံနာကသူနှစ်ခုကိုစံမုတ်တို့ပေးပြီးတပြေးရွေ့ဖြင့်ရေးပြန့်ပေ၏သူ့ဝတ်စားမှာပြုစုလျက်ခေါင်းတွင်လည်းအဝါရောင်ခေါင်းပေါင်းကိုပေါင်းထား၏မင်္ဂလာခန္ဓာပီတိနောက်သူ့မိနှင့်သူ့တော်တို့ကသူနှင့်အာစီစပါရိုနီယောတင်သာပစ်ခဲ့သည့်ခါတွင်သူရင်တွင်တုံကအထိတ်တလန့်ပြင်းနေပုံကိုလည်းသူသတိရနေသည်ဒိုစင်ကသူကစင်ကားနေရွယ်အာစီစပါကဆက်ရှင်နေရွယ်ယခင်ကသူတို့နှစ်ယောက်တကားမှမတွေ့ဘူးကြပါမိဘများ၏စီရင်ချက်ဖြင့်အကျဉ်းလင်းများဖြစ်ခဲ့ခြင်းဖြစ်သည်အာစီစပါကသူ့ကိုစူးစိုက်ကြည့်ပြီးသူ့နာမည်ကိုမေး၏ငင်းကတိတ်လှတယ်ဒီလိုလာတဲ့မိန်းကလေးတယောက်ဟာငါနဲ့မလိုက်ဘူးဟာပြော၏အလောကသည်သူ့ကိုပြုံးကြည့်လိုက်သူတို့ထုံးစံရတက်ထက်ပြီးစမိန်းကလေးတယောက်သည်မင်္ဂလာဆောင်သည့်နေ့တွင်သူ့ယောက်ျားနှင့်ယဉ်သိစွာစကားပြောလျင်မတင့်တယ်ဟုယူဆသောကြောင့်ဖြစ်၏အလောက၏မျက်နှာသည်ဆက်သွေးဖြန့်သဖြင့်ရဲနေ၏တို့ရတွင်သူ့ကိုနုညံ့စွာဆက်ဆက်သည့်အစီစပါကိုမြင်ရသည့်ခါတွင်အနေငယ်ရဲတင်လာကစာတက်သလားဟုမေးကြည့်စာတော့မတက်ဘူးဒါပေမဲ့ဒီပြင်အလုပ်တွေကတော့ငါကောင်းကောင်းလုပ်တတ်ပါတယ်အာလောကတိလက်ပေါင်းပေါ်တွင်လဲနေသည့်သူ့ယောက်ျားကိုကြည့်ကသူနေကသူတို့မင်္ဂလာဆောင်ကိုပြန်၍အမတ်ရနေအဲ့ဒီတုန်းကတော့သူကတောင်းတော့တင်းကြီးကြီးပဲတို့ရောထိတ်ကမြစ်ပြင်းကြီးလိုများလိုပဲယခုမူသူ့ယောက်ျားဟာစီပါသည်သူတရသည်လက်ပေါင်းနီယောက်လက်ခွက်ကလေးပေါ်တွင်ပြော့ခွေလေသူကိုတမ်းမသည့်လက်ပေါင်းကြီးများဖြင့်ပွေဖက်ခဲ့သည်သူဟောက်ပါလေးစားဟုတန်နေရပြင်မိအတော်လို့သူကဒိုးဒိုးတိတ်တိတ်မှသွန်သိတန်အောင်မင်္ဂလာဦးညာကသူ့လက်ပေါင်းကြီးများဖြင့်ဖက်လိုက်သည့်ခါတွင်အာလောကန်သည်ကြောက်လန့်တကြားဖြင့်ယုံထွက်မိမကြောက်ပါနဲ့ဟာနေနေကနေမရဖြစ်ပြီပဲနောက်ကြရင်ကလေးငွေတောင်ဝေးပြရအောင်ပါအ
အလောကသည်အမောင်တဲသို့ငေးဆိုင်ကထိုเจ้าများကိုတွေးနေလေထိုစဉ်သူတို့အနီးမှစူးစူးညံ့ညံ့အတန်းလေးကြောင့်သူအတွေးပြတ်သွားလေစူးစူးညံ့ညံ့ပြရခြင်းမှာအခြားကြောင့်မို့သူတို့ကိုလက်ပေါင်းနေရာကလေးပြေးခဲ့မိသည်မိသားစုတို့အမီငယ်လေးပျောက်သွားသောကြောင့်ဖြစ်ကလေးမလေးကရုပ်ချောချော73နှစ်အရွယ်ကလေးမဖြစ်ဆယ်ဝင်ကိုဖွမီးထိုးထားပြီးကြောပေါ်ဖြန့်ထား၏ညလုံးစိမ့်ကလေးတွေနဲ့သူ့အမီကမာယာဟုခေါ်၏မာယာသည်မနဲ့လင်းသည်နှင့်ချောင်းရင်ကြီးလမ်းမကြီးဟိုတယ်ကြီးအတွင်သို့၎င်းဘန်းကျင်အတွင်သို့၎င်းတော၍အတောင်အရန်ထွက်၏ဟိုဟိုတယ်ကြီးများတွင်ကဘာတဝမ်းမှကဘာလက်ခီးတယ်များနှင့်လုံငယ်ရှင်ကြီးများတဲကူတက်၏ထိုလမ်းပေါ်တွင်လူမကိုင်းတစ်ခုကြီးစိုးထား၏သူတို့ခွင့်ပြုခြင်းရမှထိုလမ်းပေါ်သို့လာ၍တောင်းရန်နိုင်သူတို့ခွင့်ပြုခြင်းမရှိလျင်ဤသူမှလာ၍တောင်းရန်ခြင်းမပြုရဲကြညနေအလုံးလုံးချိန်တွင်မာယာသည်သူတောင်းရသည့်ပတ်စံကလေးကိုလူမိုက်ကောင်းဆောင်လူမိုက်ကောင်းဆောင်သို့အံ့ရ၏ငိုင်းကောင်းဆောင်ကသူနေ့စဉ်လှုပ်အားကားကိုပြန်ပေး၏မာယာသည်လောကအဖြစ်ငါချက်ရ၏ဒုနီယာတဝိုက်တွင်တောင်းရခွင့်ရသည်မှာမာယာကံကောင်းသည်ဟုဆိုရလိမ့်မည်လူမိုက်ကောင်းဆောင်များသည်ကိုယ်ခန္ဓာချိုးတက်နေသည့်ကလေးငယ်များသို့မဟုတ်အင်္ဂါချွန်ရွေ့နေသည့်လူများကိုသာလိုချင်သူတို့ကိုပြန်၍ပတ်စံတောင်းရသည်မဟုတ်လောပေကံသူကလည်းရရရုံရုံပေကံတော်သည်မဟုတ်လောခြေထောက်ပြည့်နေသူဘိုက်ပူနန်ကနှင့်ကလေးငယ်များကိုချီထောင်သည်ဆော့ဆော့ပြက်ပြက်သားတဲ့အမေစသည်တို့ကိုပိုး၍လိုချင်သူတို့နှင့်ဆိုလျင်ပတ်စံပို့တောင်း၏အချို့ကလေးများဆိုရင်မွေးကင်းစကလေးကခြေလက်တို့ကိုချုပ်ရင်းသွားအောင်လုပ်ပစ်ကဒိုလူမိုင်းခိုင်းများသို့ရောင်းစားပြစ်လိရှိသည်ဟုဆိုကြ၏မာယာသည်တောင်းရရသည်ဆိုသည့်အခါတွင်အကြီးကျယ်စိတ်ထိခိုက်ခြင်းဖြစ်ရ၏မနေ့လင်း၍အလုတ်ဆင်းကနေပြီဆိုလျှင်မာယာသည်အမေရင်ခွင်ထဲသို့ခေါင်းဝေဝင်ကစိုက်ကြည့်ငင်ကို၏တိုးရှုကင်းမျိုးမှာဂလကတားမျိုးလမ်းမကြီးများတွင်ညိုးနေလေ၏တို့ရတွင်မာယာသည်သူ့လုတ်ကိုကြိုးကြိုးနုံနုံမင်းလုတ်၏ငါချက်ဆိုသောငွေသည်သူ့မိဘအတွေ့သိရင်ချင်းရေးကိစ္စမဟုတ်ပါလောသူနည်းညကမာယာသည်သူ့နေရာသို့ပြန်ရောက်မလားမိုးချုံလာသည်နှင့်အဖေမေတို့သည်မာယာအတွက်စိုးရိမ်စားပြုလာ၏ထားလိုက်ထိုင်လိုက်လမ်းလျှောက်လိုက်ဖြင့်စောက်တရားမရဖြစ်နေကြပါပြီသူတို့သည်လက်ပေါင်းမော်တွင်နေလာခဲ့သည်မှာ၃လရှိခဲ့လေပြီ၃လတွင်တွင်သူတို့သည်ဖြစ်ပျက်မျိုးစုံကိုမြင်ခဲ့ရပူပြီထို့ကြောင့်သူတို့စိုးရိမ်တော့ကရောက်နေခြင်းကိုအဆိုးမဆိုသာပလကကြားတွင်ကလေးများကိုညာရောက်ခေါ်ဆောင်တော်မူများသည့်ဒုနယ်တည်းလူမိုက်ကံများသည့်အထူးသဖြင့်ဆယ်နှစ်နှင့်15နှစ်အတွင်းမိန်းကလေးများကိုညာရောက်ခုံငင်တော်လိရှိကြ၏တို့တိုင်အောင်ယောက်ျားလေးများကိုလည်းအလွတ်ပေးသည်မဟုတ်တို့ကလေးများကိုမကောင်းသည့်အိမ်များသို့ရောင်း၏တို့အိမ်များကကလေးများကိုဝေပြီးမရရဘုံမီဒေးလီစသည့်မြို့များသို့ပို့ပေး၏အချို့ဆိုရင်ပါရှန်ပင်လယ်ကွေ့တွင်ရှိသည့်အာရဗ်နိုင်ငံမျိုးကြီးများစီတို့ပင်တင်ပို့သည်ဟုဆို၏သူတို့ကိုဘယ်တော့မှပြန်၍မတွေ့ကြရတော့ကလကတားရှိပြည်ဒဇာအိမ်များသို့အယောင်ခံရသူများကကံကောင်းသည်ဟုဆိုနိုင်အာလောကသည်သူတို့အိနာနီချင်းအဖြစ်ကိုသိရသည်ဖြင့်အေပျော်နေသောသူယောက်ျားဟာစီပါကိုအိယာမနို၏အစီပါကမာယာကိုသူနှင့်လိုက်ရှာမည်ဟုသူ့ဘီကိုပြော၏တို့ဖြင့်သူတို့နှစ်ယောက်သည်လက်ပေါင်းပေါ်တွင်လူကြီးပြည်နေအောင်အိတ်နေကြသည်လမ်းသည်လမ်းမွာတကားတွင်ရှောက်ရှာကြ၏တို့ရတွင်မြို့ကြီးမှာအိတ်တွေကလည်းစင်တူလမ်းတွေကလည်းစင်တူကြသည်ဖြင့်သူတို့မှာတောမှလိုရှာရသည်မလွယ်လားသူတို့နှစ်ယောက်ထွက်သွားသည့်အခါတွင်အာလောကသည်အိတ်နီးနီးချင်းများမိမအနီးသို့သွားထိုင်၏ကျောင်းပေါ်မှာတို့ထင်းရင်းရှိသည့်သူမျက်နှာတွင်မျက်ရည်တွေရွေလျင်သူစာရဲတွင်မူကလေးငယ်တယောက်ကိုပိုက်ထား၏။သားငယ်လေးတစ်ယောက်မှာသူ့ပေပလက်ဖောင်းပေါ်တွင်အိပ်ပျော်လျက်ရှိ။တငယ်ကလေးတစ်ယောက်မှာနင့်နင့်ချိုက်ချိုက်အိမ်မောကြနေကြ၏။ပလက်ဖောင်းတွင်တုံးဖြတ်သွားသည့်လော်ရီကားများ၏အတန်ကိုလည်းမကြ။သူတို့ကောင်းမွန်ရှိမိသားစုများမှ
ဖြတ်မောင်းသောသည့်ယထာတန်ကိုလည်းမသိဘိုင်ထဲမှာစာလောင်နေသည်ကိုလည်းသတိမပြုသူတို့သည်ဒီပလက်ဖောင်းပေါ်တွင်နာနေကြရကတသလုံးနေထိုင်တော်တော်မူအိတ်တိနေရာနှင့်တမင်းချက်တိနေရာတမင်းချက်တိနေရာတွင်မိသွေးပို့နေပကံအုပ်ခွက်များကိုချထား၏စောင်းနေပြည့်၍မိုးဆူမာကိုမကြောက်ရတို့ရတွင်စောင်းလင်ရောက်၍ဣမဝင်နာပဲစီမှရောက်လင်ဤလေးတိုက်လာသည့်အခါမျိုးတွင်တဘောမောတွင်ခိုက်ခိုက်တုံအောင်အေးသည်ချောင်းစိုးသံတလိတ်ထွေးသံလေချောင်းရှင်းသံဒရွေးထွေးသံတို့ကိုကြားရပြည့်၏အလောကစိတ်ညစ်ဆိုးမှာလက်ဖောင်းပေါ်တွင်အင်အားချင်းဖြစ်မနေ့လင်းသည်နှင့်ကိုင်ရိုက်ထားသည်နှင့်ကိုလက်တွေတောင်းတင်းနေတတ်၏တို့တို့မြင်နေချင်းဆိုင်ပလက်ဖောင်းပေါ်ကဇိုင်းမုတ်ကြောင်ညာကြီးတစ်ခုကတို့ကိုတောင်းနေသည်နှင့်တို့ကြောင်ညာကြီးမှာဖွင့်ရကြောင်ညာဖြစ်ပြီးမဟာရာဇာတို့ကဖွင့်ရထူထူကြီးပေါ်တွင်အိတ်နေသည်ပုံဖြစ်စေမုံမှုရတို့ကိုလက်ဆောင်ပေးဖို့များစိတ်မကူဘူးလားဟုမဟာရာဇာကြီးကမင်းနေဟံကြောင်ညာစာရေးထား၏မာယာဖြင့်နှင့်အာစီပါတို့သည်တော်တော်နှင့်ပြန်မလာကြရန်လာသည့်ခါတွင်လည်းမာယာပါမလားဒုစင်အာလောကသည်သူယောက်ျား၏အမှုရာကိုမြင်၍အံ့အားသင့်နေညနေမာရာပရာစီကြီးမှရန်လာခဲ့စဉ်ကသူယောက်ျားသည်မောပန်း၍အာရင်ကုန်ခန်းသည့်လူတယောက်ယခုကြည့်လိုက်သောအခါအာစီပါသည်ကျက်လက်တကြွနေမာယာ၏အဖေမှလည်းထိုတိုင်းပဲသူတို့နှစ်ယောက်သည်လက်ပေါင်းပေါ်တွင်ထိုင်ပြီးတဟားဟားယဉ်နေကြ၏ကြည်စမ်းကြည်စမ်းအရင်ထဲမှာအရက်တွေတောက်လာကြတယ်အလောကသည်စိတ်ဆိုးသွား၏အစီပါသည်သူများစိတ်ဆိုးနေသည်ကိုရိပ်မိတော်သည်ဖြင့်ဆော့ဆော့ကခွေးလေးတစ်ကောင်ကိုအိပ်ပျော်နေရလက်ပေါင်းပေါ်သို့ပြန်ခွေနေလိုက်သူတို့အင်ဒီနာချင်းမိမကဘာမှမပြောသည်ကိုထောင်းရင်သူ့ယောက်ျားမှာအရက်တောင့်နေကြဖြစ်ဟန်သူလူကြီးစမ်တန်များနေသည့်မြို့ကြီးများအားလုံးကဲ့သို့ပင်ကာလာကတားသည်လေအရက်ဆိုင်များကစားဝိုင်းများမှုလို့ပေါက်နေစည်ရဲသားများသည်ညံ့ဖြစ်လာသည့်ချင်းဆုပ်ဆုပ်အရေကိုကြားနေငယ်ပေးတော့ခြင်းဖြင့်သူတို့ရဲ့စည်ရဲမွေးတေမှုကိုခဏတစ်ပြုတ်မင်းပြောက်ထားလိုက်ကြ၏အလောကသည်အိနီကြီးဇနီးတွေကိုတညာလုံးဖြောင်းပြနေတဲ့ခြင်းပြု၏ဆင်ငါးနှစ်ရွယ်သူသားကြီးသောမှာထောင်ထဲသို့ရောက်နေသည်ကိုသူသိရသည့်အခါတွင်အလောကသည်သူ့အတွက်ပို၍အဆင်မကောင်းပြား၏သူသားကြီးသည်မိုးချုပ်သည်နှင့်ထွက်သွားပြီးမနေ့လင်းသည်နှင့်ငွေတစ်စင်နှင့်ပြန်လာကြ၏သူသားသည်ယထာတွင်များပေါ်တွင်လိုက်သည့်လူသောကိုင်းထဲတွင်ပါနေခြင်းဖြစ်၏သူငယ်သည့်တလားလောက်ကမှသူ့ကိုပလိတ်ကလာဖန့်သွား၏ထိုနာမစား၍အငယ်၃ယောက်သည့်စာသဖြင့်ကြစားစားငိုကြပြန်၏အင်းသူခင်များလည်းဒုက္ခသမီးကလည်းဘေးရောက်လို့ဘေးရောက်မှမသိလင်းကလည်းအယမူသားကထောင်ထဲမှာအာလောကသည်သူ့အိမ်သားသည့်ချင်းအတွက်စိတ်မကောင်းတို့ရတွင်သူ့ယောက်ျားသားအလုချာမရခင်သူတို့လည်းသူ့နီး၎င်းအတိုင်းပင်ဖြစ်မည်ဟုတွေးမိကလန့်သွားလေမင်းနဲ့လင်းအားကြီးလောက်တွင်မာယာပြန်ရောက်လာ၏အမေသည်မာယာကိုဖဲ့၍ငို၏တညာလုံးဘေးပြောက်နေရလဲတမီးရဲ့မာယာ၏မျက်နှာမှာတုံ့ပုံလင်းတုံ့နှုတ်ခမ်းပေါ်တွင်နှုတ်ခမ်းဆေးဆိုးလို့ဇွန်း၏သူကမှရင်မွေးနှင့်ထွက်၏မာယာသည်အမေလက်ထဲမှယုံထွက်ကအမေကိုစေတဲ့တစ်ချက်လမ်းပေးပြီးကလေးနှစ်ယောက်ဘက်သို့မင်းငေါ်ပြကဒီနေ့သူတို့ငိုတော့မှာမဟုတ်ဘူးဟုပြောကြ၏အကဲကောတန်လျဲမြို့တော်ကြီးတွေတွင်သူတို့ကဲ့သို့တောင်းတင်နေကြသည့်ဒုက္ခသည်ပေါင်း3သိန်းရှိအခြားသူများမှာစည်ရဲသားရက်ွက်3000မှာဒဲကလေးများတွင်ပြုတ်သိမ့်နေကြ၏စည်ရဲသားရက်ွက်ဆိုသည်မှာမြို့တင်များမဟုတ်ကြီးလက်ကျောင်းရွာများမှာပြေးလာကြသူများနေထိုင်သည့်မြို့စွန်ဆက်ယုံရက်ွက်များခေါ်ခြင်းဖြစ်၏စည်ရဲသားရက်ွက်များတွင်နေဖို့ကလည်းစိတ်ပျက်စရာပင်ရသောအပြင်အလုံးမရှိသူတွေအလုံးရသူကလည်းလောကကနေနေကလေးထိုထဲတွင်အရွယ်မြောင်သေးသည့်ကလေးငယ်များကလည်းအလုံးလုံးကြသည်အပေါ်ရှန်ဆူသားမို့မပြောနှင့်ဘတော်မှပြန်ဆက်နိုင်မည်မဟုတ်သောအကျွေးတို့ကလည်းလေပင်သို့ရောက်နေပြီရှိသည့်ပစ္စည်းကလေးများကိုပေါင်းနှံသုံးသည့်ခါမျိုးတွင်ရွေးနိုင်စရာလမ်းမမြင်ရတော့အိမ်များတွင်အစားအသောက်ပိုရှံဟု၍မထားနိုင်
ေဝေတော်လည်းစားဆယ်ပြားကိုခြင်းရားနေဆယ်ဘူးမိချစ်တလုံးတကြားတစုံတော့သာဝယ်နိုင်အင်္ဂလိပ်တလုံးတွင်လူဆယ်ယောက်ဆယ်နှစ်ယောက်ပြုံနေကြသဖြင့်လွတ်လပ်မှုလည်းမရှိတို့ရတွင်သူတို့ဆင်းရဲသောရက်ွက်တွင်မေတ္တာနှင့်ကရုဏာကိုတွေ့နိုင်သူတို့ကြားတွင်ဇက်နှိတ်ဇက်မြင့်ရွေးချယ်ခြင်းမရှိသစိန်တရားကိုကူညီတတ်၏တရောင်းသားများဒုက္ခိတများကိုယ်ရည်များယောဂသည်များနှင့်စိတ်မနှက်သူများကိုပေးကမ်းစွန့်ကြဲတတ်ကြ၏အားနည်းသူကိုကူညီဆောင်မကြ၏မိဘမဲ့သူများကိုမွေးစားကြ၏အဖိုးဘွားများကိုစောင့်ရှောက်ကြ၏ကလာကတားရှိစေသာရက်ွက်များမှာပစ္စည်းမဲ့တစ်ဖြစ်လင်းလင်းသမားများသည်ကဘာတဝန်းရှိအချားသောမြို့ကြီးများမှမြို့စွန်ရက်ွက်သားများနှင့်မတူသူတို့သည်အချိန်နေမဲ့များမဟုတ်သူတို့စေသာရက်ွက်လေးတွေတွင်သူတို့ကြီးလက်ဘဝကိုပြင်းလဲထူထောင်ကြ၏တို့ရသည်ကြီးလက်ဘဝနှင့်မတူနိုင်သောတို့တိုင်အောင်စည်းရဲခြင်းသည်သူတို့ယဉ်ကျေးမှုတစ်ခုဖြစ်နေလေ၏သူတို့သည်ကြီးလက်မာရုံကပင်သူတို့တလိထုံးစံများကိုလိုက်နာမြဲလိုက်နာကြ၏သူတို့ယုံကြည်မှုကိုဆက်လက်ကိုးကွယ်၏သူတို့စင်ရဲ့ခြင်းသည်သူတို့အပြစ်ကြောင့်မဟုတ်ဟုယုံကြည်ကြ၏ကာလကတ္တ၏အဓိကအကြဆုံးနှင့်ရှင်းကြဆုံးသောစင်ရဲ့သားရက်ွက်သည်ဟောင်ရာဘူရာကြီးနှင့်15မိနစ်ခန့်ချင်းချင်းပြည့်တွင်ရှိသူရက်ွက်မှာဒေလီကတ္တဒေလီကာလကတ္တသောယထာလန်တာယုနှင့်စေယုံကြီးနေုံကြားတွင်ရှိရာစုနှင့်ဆားလောက်ပိုင်းတို့ကစေယုံပိုင်းရှင်သည်ဒုနီယာတွင်ရှိသည့်ပြက်ပြားထူသောစိန်တော်ကြီးကိုဖို့ကဒုမြေပေါ်တွင်အလုသမားများကိုနေရာချပေးခဲ့ပြီးဒုနီယာကိုအာနန္ဒဂရဒုက္ခမြို့တော်ဟုအမည်ပေးခဲ့၏ဒုစေယုံပိတ်သွားသည့်တိုင်အောင်အလုသမားသားစဉ်မြည်စက်များသည့်ဒုနီယာတွင်ကျင်ရစ်ကရက်ွက်သည်လည်းကျင်သည်ထက်ကျင်လာခဲ့၏ယခုမှအာဇာဝင်နှစ်ကွဲစာလောက်ရှိမည်ထိုရက်ကဲတွင်လူပေါင်း 9,000 အချီတကျနေထိုင်လျက်ရှိလေထိုထဲတွင်အာသာတူသူများကသူတို့စုကလေးများနှင့်သူတို့စုကလေးများနေရာ52ရာခိုင်နှုန်းမှာမွတ်စလင်29ရာနှုန်းမှာဟိန္ဒူဖြစ်ပြီးဘုရားဘာသာဂျိန်းဘာသာစစ်ဘာသာစသည့်ဘာသာဝင်တွေလည်းနည်းနည်းစီရှိကြ၏အင်္ဂလိပ်တွေကငငယ်လေးတွေအလဲကောင်းတွင်ကွက်လက်လေးတစ်ခုထားပြီးပပက်လေးတွင်စောက်ထားကြခြင်းဖြစ်ပြီးလမ်းချင်းကလေးတွေတွင်အထဲတွင်ရှုပ်ရှက်ခန့်နေဒုက္ခမျိုးတော်သည်မြို့သည်တစ်ခုနှင့်မတူပေမြို့စွန်ဆက်ယုံရက်ွက်တစ်ခုနှင့်တူ၏ဒုနီယာသည်စတူယန်တမိုင်ပတ်လေးတွင်လူဦးရေ2,000မိတင်းနေထိုင်သောကြောင့်ဖြစ်၏ဒုရက်ွက်တွင်လူဦးရေ3,000လင်းသစ်ပင်တစ်ပင်များမရှိပန်းတပွဲများမရှိလက်ပြတစ်ကောင်တော်မမြင်ရငါတကောင်တော်မတွေ့ရ။ငါဟုခေါ်မည်ဆိုရင်ကြီးကန်းနဲ့လင်းနာများသာရှိ။ချုံရက်ွက်ကကလေးများသည်ချုံဆိုသည်ကိုနားမလည်ကြ။တတော်ကိုမမြင်ဘူးကြ။ကြီးကန်းကိုမတွေ့ဘူးကြ။ကောင်းတိုင်းအောက်ဆိုင်နဲ့ကန်တဲ့ကြောင့်လေတုသည်ညဉ့်ညမ်းလေရှိက။ထိုလေတုကြောင့်တိန်တော်လင်းတစ်နှစ်ကိုတယောက်တည်နေကြ။မိုးရေမဟုတ်သည့်ရှစ်လတွင်ချုံရက်ွက်မှလူများနဲ့ပြိဿံများသည်အမှုကြီးတဲ့တွင်ထည့်၍အပြုတ်ခံရသလိုဖြစ်နေပြီမိုးရင်းဆိုလျင်ရှော့အိုင်အညစ်ကြီးအိုင်ညင်အိုင်တို့တဲ့တွင်လူနေကြသည်ကိုရင်ယောဂါချောင်းဆိုးသွေးပါယောဂါဝမ်းကန်ယောဂါကြောင့်ကမ္ဘာပေါ်ရှိလူတတန်အတူဆုံးသောနေရာဖြစ်၏ရောကြီးပုံကြီးများဤတွင်ချိထားသည်ချစ်ထောင်သောကျွင်းတော်တို့ကယောဂါပုံများဖြင့်ပြည့်နေနေသောကျွင်းတို့နှောင်းတို့ကိုထုတ်ပြီးဒုက္ခမျိုးတော်သည်ကမ္ဘာပေါ်တွင်အစင်းရဲဆုံးနေရာလဲဖြစ်လူစင်ရောက်ရင်ကိုယောက်သည်တစ်နှစ်ကိုငွေတစ်ချက်ပင်ပြည့်အောင်မကင်နိုင်ညာထို့ပြင်ဒုက္ခမျိုးတော်မှလူများသည်အချားမျိုးကြီးများရှိဇင်းရဲသားရက်ွက်မှလူများကဲ့သို့ပင်အငင်းပေခံဥပိ္ပခာပြုခံရသူများဖြစ်ရာဇဝဲမှုများနှင့်တပိတ်မောက်မှုတို့သည်လဲဖြစ်ပွားသည့်အခါမှသာသူတို့တွင်လူရာသွေးခံရ၏စေစေတော်ဒုက္ခမျိုးတော်သည်တိကျကဘာကဘာလောကကြီးနှင့်အဆက်ပြတ်နေသောကဘာမျိုးဆက်ပေါင်းများစွာသို့နားရောက်တောင်းတနေခဲ့ကြသဖြင့်ဒုက္ခမျိုးတော်တွင်အိန္ဒိယတိုင်ငယ်ရှိသည်လူမျိုးပေါင်းစုံကလည်းတွေ့နိုင်အာကန်လူမျိုးတန်ချာပီလူမျိုးနီပေါ်လူမျိုးတိဘက်လူမျိုးအာတန်လူမျိုးများဘင်္ဂလီလူမျိုးများအခန်းရှင်
Alakatando has this paro mitazu yala jabina. Yam jamide, hoyabura jidedu, roba taitatiao yala bien. Toduma, the culture, mose baba. Aumyam yoni ti. Tu, nesha boma, boba tolebi, verigan salamina. Jenny kusane sin, toludi, inia miodamia wulishido, shaini. Jimma mine, pescabo pnedugo, si tai. ตื่นที่ซี้ซอยประคองတွင်เล่ทาติอเวจ้อบ่อยตะลงนาปาชีตุแลเวนเซทาติอเนยอตะตุละวากัตตันติตุฉีนิโกพอปะนิโจตุมาอะตะ 30 ໄຊລິຊາປິເນຈောင်မီးသွေးတွင်မြို့ကလေးတစ်မြို့ဖြစ်သည်ခရစ်နှစ်မြို့ကလေး၌ဘောဘွာအလုံးသည်ຈောင်မီးသွေးတွင်အလုံတမားများဖြစ်သည်ရှောင်ໂກບາສກີသည်မဲမောင်ညစ်သေးသောຈောင်မီးသွေးတွင်များတဝိုက်တွင်ကြီးပြင်းလာခဲ့သည်သူသည်ငါးနှစ်သို့ရောက်သည့်ခါတွင်အဖေသည်သူတို့မိသားစုကိုခေါ်ကာသူညီဝမ်ဝဲတူရှိရာပြင်းသစ်ပြီးမြောက်ပိုင်းသို့ပြောင်းလာခဲ့ ยินดีปีตรีจอมมีตรีตรีอลุตมารุอิลาสามาโปแลนด์ปีแท้60ขณะซากันมายีตางโกอลีเซ60ขึ้นเนี่ยเนี่ยนี่တွင်ลูนาติงกาตะซีตรุอินชีตุโดใส่ลาติโกโกบาสกีเมียนไลยายีตุเบโกลูนาติงกาเรมะทั้นถุลายีตุเบมาบางตะลงปัตตี้ฤกวยตาเนโตเนมาปินติปีเมียบายจอมมีตรีจ่ายวันนี้ทุกโลง ရက်တက်ညီတွဲသွားစေသည်။ကြောင်မီးသွေးတွင်သူသမားများ၏တပိတ်ကြီးပေါ်လာသည့်နေ့ဖြစ်၏။ပလိတ်နှင့်တပိတ်မအလို့သမားများအချစ်ကယုံဖြစ်ကြ၏။ကိုဘန်စကီဖေသည်မိလောင်ကမျက်လုံးတစ်ဖက်ပြက်သွားခဲ့၏။ကိုဘန်စကီဖေသည်စကားနှင့်ရေဘာသာတရားကိုင်ဆိုင်သည့်လူတစ်ယောက်ဖြစ်၏။နာဂျီဝဲကောင်းသောအတွေ့အကြုံကြောင့်သူဖေသည်သူတို့ကြောင်မီးသွေးတွင်သူသမားတို့၏ဘဝကိုမကြည်မနှက်ဖြစ်လာက။ အလုံးသမားလှူရှာမှုခေါင်းဆောင်တယောက်ဖြစ်လာခဲ့၏။နောက်တွင်လက်ဝဲစွန်းနိုင်ငံရေးတစ်ခုတွင်ပါဝင်ကအကြီးကြီးအုံများတိုက်ပွဲများမကြာခဏခေါင်းဆောင်သူတယောက်ဖြစ်လာခဲ့၏။ဤတွင်အဖမ်းခံရ၏။နောက်ရမြမကြာမီတွင်သက်ဆိုင်ရာအာဏာပိုင်များသည်သူစနီးထံသို့ရောက်လာကသူရောက်ကြသည်အကျဉ်းတိုက်ထဲတွင်သူကိုယ်သူကျိုးဆွဲချအဆုံးစီရင်သွားပြီးဖြစ်ကြောင်းလာရောက်အကြောင်းကြားကြ၏။ ໂກບາສກີທີ່ໂຕເປອີພິເອງໂຕນີ້ໄຕມິນຈີນິເກຍາຍີໂຕເປອະຊົງສີຍິນຕໍ່ຈິນທີ່ໂຕພູດົງລົງ6-6ຊາຈີຕຄູພິນີໂກບາສກີທີ່ສາຕົກໂກເລອ້າງສາມະສາຣໍບີມະລູມຍາກະເປໂຕດ້ວຍໂຊຍິນຊາປິກາຈາຫີໂກບາສກີທີ່ອະກັນແດດ້ວຍອ້າງກາໂຕເປປີເກທີ່ຄິວຣິນຍຸມະອະລ້ອງດໍຈົ່ງນາມີຊິຍາກາຊີດ້ວຍຊ້າງຫຍິດຍາຈິນ ဒုက္ခနဲ့တွင်လောကကတ္တိုင်မှာအစဉ်ခရစ်တော်၏မျက်နှာတော်ကိုရေးထားသည့်ပကြီးကားဒုစင်ကယင်းသည့်ပြည်တွင်နာမည်ကျော်ဆုံးမြို့သမီးအဆိုတော်ဣတိပီယေယောဘုံသာဟာတေကရဏတဲ့တွင်တော်၍ဒါနာပြုရန်ဘုန်းကြီးဝတ်သွားသောယင်းသည့်မူမတ်သူဖြစ်သည်ရှားတီဖိုကိုဤစာအုပ်တချို့အပါဝင်စာအုပ်ချုပ်သာရှိပြီးထိုရာများသာလျှင်သူ့အဖို့ဖြစ်နေ၏ တနေ့မနေ့၌ကိုဘာစကီသည်ကျောင်းသွားကာနေတွင်အမေကိုဖက်ရက်နှုတ်ဆက်ကကျွန်တော်ကြီးလာရင်တာနာပြုလို့မယ်မေးဟုပြောဤကိုဘာစကီသည်အချိန်တန်ပြီးစဉ်းစားခဲ့ပြီးမှသူဆုံးဖြတ်ချက်ကိုချခဲ့ခြင်းဖြစ်ဤသူ့ဘေမရှိသည့်နောက်ပိုင်းသူလဲအိမ်မှာမနေခြင်းတော့ဘီချိုးပြင်းသူ့ဘေကနင်းနင်းချင်းအကျန်းနည်းဖြင့်ကြိုးစားခဲ့သည့်အရာကိုအနုနည်းဖြင့်အောင်မြင်အောင်ကြိုးစားမြင်ဟုရေးသူစိတ်ကူးလာခဲ
နိုင်ငံခြားလူသမားများအများကြီးရောက်နေအာဖရိကန်လူမျိုးတွေတူရကီလူမျိုးတွေစင်နီဂယ်လူမျိုးတွေယူဂိုစလာဗ်လူမျိုးတွေလည်းပါဝင်အဖေကသူ့ကိုယ်သူတရားကြီးကပြောင်းလာတဲ့လူလို့မထင်ဘူးလေဒီတော့သူတို့နဲ့တအားတင်းတင်းနေတယ်သူ့လူသမားတွေအဖွဲတဲကိုပါလာအောင်စီယုံနေဒီလိုနဲ့သူတို့ဖွဲ့သားတွေဟာမိသားစုတစ်ခုလိုဖြစ်လာပြီအဖေကိုလည်းပခင်တယောက်လိုရိုသေလေးစားကြတယ်
တချို့ဆိုရင်ကြောင်မွေးသွေးတွင်းတွေကတက်လာပြီးအိမ်ကိုတော့မပြန်နိုင်ကြသေးပဲကျွန်တော်တို့အိမ်ရောက်လာပြီးအဖေနဲ့စကားဆက်မိပြောကြတယ်အဲ့ဒီတော့ကတယ်လီဗေးရှင်းတို့ဘာလို့လဲမပေါ်သေးတော့အိမ်ရောက်လာတဲ့ဆိုရင်ဖေးရလေးပါပြောကြတော့တာပဲညာတော်အဖင့်တရားများတာမှုသွေးစီမှုညီရဲ့ကိုချစ်ခင်မှုစတဲ့နိုင်ငံရေးအကြောင်းတွေပါတာပေါ့လေဒီနေ့တော့ဘာဖြစ်လို့မှမသိဘူးစီနီကေမျိုးသားတယောက်အဖေကိုထပြီးဝေးပဲနေခမ ्या ကခမ ्या ကိုသမ ्या ကျွန်တော်တို့လူမဲတွေနဲ့အတူတူပါလို့တော့ပြောတာပဲဒါပေမဲ့ကျွန်တော်တို့ဘဝကိုခမ ्या တည်တည်ချာချာနားမလည်ပါဘူးကျွန်တော်တို့လူသမားတွေကိုတကယ်ချစ်ရင်ခမ ्या အာဖရိကန်တွေနေတဲ့မျိုးသစ်တို့ကွက်သစ်တို့ကိုသွားနေကြည့်ပါလားအဲဒီခါကျရင်ကျွန်တော်တို့ဘဝမှန်ကိုတည်တည်ချာချာသိလိမ့်မယ်လို့ပြောတယ်အဲ့ဒီလူကြီးရဲ့စကားကိုကျွန်တော်ဘတော်မှမမေ့ဘူးဘောဘစကီကပြောကြီးဘောဘစကီသည်သူ့စကားများကိုနားရတဲ့ဆွေးနေ1940တဝိုင်လောက်တုန်းကသူတို့ကြောင်မွေးသွေးတွင်အဝနာကပီဒီယာကြီးပေါ်တွင်နောက်မှလိုက်လာသောဂျာမန်စစ်တပ်ကြီးကိုလွတ်အောင်ပြေးလွှားနေသောဘယ်လစ်ဂျီယန်ဒုက္ခသည်များကိုမြင်ခဲ့ဘူးကြီး။ကျွန်မစင်းသည့်စာတွင်ဘောဘစကီသည်ဒုက္ခသည်များကိုစီး၍ရေးတတ်၏တို့နောက်ယေဝရီကလေးလင်ငယ်များအားနာစီတို့ကဝိုင်းဝန်းဖမ်းဆီးသွားသည်ကိုလည်းသူမြင်ခဲ့ဘူး။သူမိဘများနဲ့အတူကိုဗောစကီသည်ယေဝရီများကိုချုပ်နှောင်ထားသည်။တန်ဆူဂျိုနီတို့သွားကပေါမုံများ၊ဒင်ငယ်များ၊ပက်ဆံများကိုပြစ်ပေးခဲ့ဘူး။စစ်ကာလတစ်လျှောက်လုံးတွင်ကြောင်မွေးသွေးအလုပ်သမားများသည်သူတို့တွင်ရှိသည့်မဝရည်စားများတဲ့ကဝေးကန်းချမ်းကယေဝရီကျင်းသားများကိုတလျှောက်လုံးကြွေးမွေးလာခဲ့။သူမတရားမှုကိုမြင်မှဂိုဘန်စကီသည်တရားမှုကိုချစ်ခင်တတ်လာခြင်းဖြစ်၏။သူရက်ဆက်မှုတို့ကိုတွေ့ကြုံရာမှမေတ္တာနှင့်ကရုဏာတို့၏အတိပဲကိုသူပို၍သဘောပေါက်လာခြင်းဖြစ်၏။ဂိုဘန်စကီသည်ကြောင်မွေးသွေးတွင်သူအလုသမားများ၏မြို့ကလေးမှထွက်လာကဘယ်လီဂျီယံရှိကျန်းစာတင်ကျောင်းတစ်ကျောင်းသို့ကျောင်းတက်၏။ခရဝင်ကျန်းကိုဖယင်းစည်ရသားများတွင်သွား၍ခရယံတာနာပြုကျင်စိတ်ပေါ်လာခဲ့၏ထို့ကြောင့်ဗလီဂျီယံပြည်ရှိလိုဘိန်းကျန်းစာတင်ကျောင်းမှဆရာကျောင်းနှင့်တွေ့သည့်တွင်စည်ရသားတန်းပြည်များသို့သွား၍တာနာပြုလုပ်ငန်းလုပ်ရန်စီစဉ်ပြီးတိုဗန်စကီသည်1960ပြည့်နှင့်အော်ဂိုလ15ရင်းနေတွင်တိုက်ခါတော်ရဘုန်းကြီးဖြစ်သင်ငန်းစီ၏ထိုချိန်၌သူသည်အသက်28နှစ်ရှိလေပြီသူနေညနေတွင်သူသည်ယထာဖြင့်အမိထံလိုက်လာခဲ့၏အမိမှာနှလုံးရောဂါကြောင့်ဆင်းရုံတည်နေ၏အမိသည်သူသားကိုနောက်ဆုံးချိန်ပွေဖက်နှုတ်ဆက်ပြီးနောက်ဆက်သူဖြင့်ပတ်ထားသည့်တစ်တာကလေးတစ်လုံးကိုပေးလိုက်၏သူတစ်တာလေးလည်းရှိဘဘဘုံတွင်အနှစ်ရောင်တတ်တူးဖြင့်လှုပ်ထားသည့်လဝကတိုင်လေးတစ်ခုပါရှိ၏သူလဝကတိုင်ဘုံတွင်သူ့မွေးနေ့နေ့သူရန်ကန်သည့်နေဆွေတစ်ခုကိုရေးထိုးထား၏ဒီလဝါကတန်လေးနဲ့ဘယ်တော့မှမခွင်းနဲ့နော်ငါသားလေမင်းမှာအမြင်ဆွဲထားဘေးတော့အညင်ကင်းနေသူအမေကပြော၏ကဘာပေါ်တွင်အစည်းအဆုံးလူမျိုးများမှာဥရောပတွင်မရှိတတိယကမ္ဘာနိုင်ငံများတွင်ရှိကြောင်းသူသိ၏ထို့ကြောင့်တောင်အမေရိကသို့သွားမည်ဟုစေကူကရန်စာသင်ကျောင်းနောက်ဆုံးနှစ်တွင်စပိန်ဘာသာကိုသင်၏တို့ရတွင်သူတို့သာနာပြုပွဲကသူကိုအိန္ဒိယပြည်သို့သွားရန်ညွှန်ကြားလာ၏အိန္ဒိယပြည်ဆိုပါလားတဘာဝပစ္စည်းတို့အရှမ်းပဲပေါ်ကျွယ်သည့်တိုင်းပြည်ကြီးတို့တိုင်အောင်အလွန်စည်ရင်လုံချသည့်တိုင်းပြည်ကြီးစေတကုဆွေရင်ကိုအလွန်ရင်းပြည်သည့်ရင်းချမ်းသည့်လူမျိုးရေးနိုင်ငံရေးနှင့်ဘာသာရေးပဋိပက္ခတို့ဖြင့်ပြည့်နှက်လျင်ရှိသည့်တိုင်းပြည်ကြီးဂဲနီရာမာခရစ်ရှာနာစွာမီဝေကနကတို့လိုသူတော်စင်တွေရှိသည့်တောင်ယုံကြည်နိုင်စရာရှိသည့်အချင်းပြက်နေသည့်ငငယ်ကြီးကောင်းဆောင်တွေလည်းပေါ်သည့်တိုင်းပြည်ကြီးယုံမြင့်နှင့်ဂျူရူမြောက်ကိုထွတ်တင်နေသည့်နိုင်အောင်လူစရောက်ရင်းရှိရောက်တို့မှာလဲပြင်းသာခီးတော်မူသည့်တိုင်းပြည်ကြီးလာပါသည့်ရှုခင်အစမ်းကြဲကြဲတို့ကိုပေါ်သည့်တိုင်အောင်ဘုံမီနှင့်ကာလာကတားမှာကဲ့သို့ဒီနာရက်ွက်များမှာအနိဋ္ဌာယုံတို့ကိုညီနေရသည့်တိုင်းပြည်ကြီးမြင်းမြတ်မှုသည်ရုံနှိမ့်မှုနှင့်ဘေးကျင်းရှင်နေသည့်တိုင်းပြည်ကြီးတိုဘတ်စကီသည်အိန္ဒိယပြည်တွင်ပ
ဝတိနေသူဖြစ်ပြီးသားလျှောက်၏တို့ရသည်ပျော်တော်နေမြာငါးနှစ်မြောက်ကြာ၏အိန္ဒိယရာရှိတို့ကမူသက်ဆိုင်ရာဆာရွက်စရံများပါရစီမင်းတတိပေးကြ၏တို့ရသည်သူ့ပြီးသားမျိုးကကမ္ဘာလက်ခီးပြီးသားမျိုးမဟုတ်အဝတ်တိဖြင့်နေထိုင်သူဗီဇာမျိုးဆိုရင်တန်ယုံမှပေး၍မရဒေလီရှိနိုင်ငံရေးဝန်ကြီးဌာနမှသာထုတ်ပေးနိုင်ထို့ထဲတွင်သူ့ဗီဇာတွင်သူ့လုပ်ကိုင်းမှာဒါနာပြုဟုရေးသားချေထွက်ပို့၍ခင်အိန္ဒိယသည်ဒါနာပြုများကိုဝင်ငွေမပေးသည်မှာကြာလာပြီးအကြောင်းကိုမူမသိရတို့ရတွင်ဟိန္ဒူဘာသာဝင်များအများပြားခရိယံဖြစ်သွားခြင်းနဲ့ပတ်သက်၍အိန္ဒိယဆိုရာကအတိအလင်းရှုတ်ချထား၏သူဘုံကြီးဖြစ်ပြီးငါးနှစ်မြောက်နေသည့်1965ခုနှစ်အဂုလစနီယနေ့တွင်ကိုဗော့စကီစိတ်မရှိနိုင်တော့ပြီဒါနာပြုပွဲမှအာဏာပိုင်များ၏သဘောတူညီချက်ဖြင့်အိန္ဒိယသို့သွားရန်ကမ္ဘာလက်ကြီးတဲ့ဗီဇာတစ်ခုချောင်းလိုက်သူလောက်ကန်ကိုလည်းဒါနာပြုဟုဖော်ပြခြင်းမပြုတော့ပင်ကျွမ်းကျင်စိတ်ယုံလုံးမှဟူသောပေါ်ပြလိုက်လို့ဤအလုံးမင်းနားဆင်ပြီးကြတာကျေးဇူးတင်ပါခင်ဗျာကျွန်တော်ရဲ့ပတ်ကြမှုကိုဒီမှာပဲခေတ္တကဏညံတော်ပဲပြပါခင်ဗျာ